ရောင်လုံးတော်ရန်သွားမစားတဲ့ Fighter ကြီးအုပ်စုမင်္ဂလာပါခင်ဗျဘာမှဆမ်းများကနေကြိုးစို့လိုက်ပါလေကိုကံပညာရဲ့တွေကိုတတ်ထားတဲ့အခါအရှုံးရလို့တော့မရှိပါဘူးဒါကြောင့်လဲ Kung Fu Taekwondo Karate စတဲ့ကိုကံပညာရဲ့တွေကိုသင်တဲ့လူတွေကဇာတ်ဆာများလာပါလေဒီနေ့မှတော့ Fighting Play တဲ့နေရာမှာဆရာဆရာကြီးတော်မှလက်မြောက်ထားတဲ့ Fighter ကြီး14ဦးကိုတင်ဆက်ပေးလိုက်ပါရခင်ဗျာဒီလိုကတော့ Oliver Brewster လို့ခေါ်ပါလေကဘာက Body Builder တွေထဲမှာအယက်မြင့်ဆုံးလူတစ်ယောက်ပါသူ့ရဲ့အယက်မြင့်ကခေါနပေနဲ့ထက်လက်မှရှိပါတယ်ဗျဒီစံကြီးကမူရင်းစံကြီးရှင်တဲ့ငါးလက်မှပုံမြင့်ပါလေအရင်စံကြီးရှင်ကြီးကတော့ Game of Thrones ထဲက The Mountain ဆိုပြီးတော့ Chess Throne နဲ့ခေါ်ကြတဲ့ Jockey Game ပဲဖြစ်ပါတယ်တခြားသူတွေနဲ့မတူတာကသူတို့နှစ်ယောက်စလုံးကဖွံ့ဖြိုးမှုနဲ့ပတ်သက်ပြီးတော့ယောဂါခံစားနေရတဲ့ကြောင့်အခုလိုအယက်မြင့်နေကြအောင်ပုတ်ပေါက်သူတို့ငကိုဗီဇကိုကအဲ့လိုမိုးထိုးမဲ့ရမျိုးဖြစ်အောင်ပါနေခဲ့ကြတာဖြစ်ပါလေကောင်မာ The Strongest Man ဆိုတဲ့ဂုံပုတ်ရောက်တဲ့လူတစ်ယောက်မြင်မှုကျင်လာဗျသူနာမည်ကတော့ Eddie Hall လို့ခေါ်ပါလေ။သူအရက်က6ပေ3လုံးမှပဲရှိလာကြောင်းတခြားဆန်ကြီးတွေနဲ့ရှင်သူကတိတ်မမြင်ဘူးလို့ပြောနိုင်ပေမဲ့သူခွန်အားကတော့သွားရှုပ်လို့မရပါဘူး။ပေါင်120ရှိတဲ့ကိုခန္ဓာကြောင့်ကမ္ဘာဆန်ကြီးကိုလည်းတင်ထားနိုင်ပါသေးတယ်။ဒီလိုပြောလို့အဝါလုံးအစီပိတ်နေရလားဆိုတော့လည်းမဟုတ်ပါဘူး။သူခန္ဓာကိုကြည်လာနေတဲ့ကြွက်သားတွေနဲ့ကြစ်လေတောင်တင်းနေမှခံမှန်းလို့ရပါလေ။သူပြိတ္တာတွေကတော့ Chess Snow နဲ့ The Beast လို့ခေါ်ကြပါလေ။ Round 16တုန်းကပြိုင်ပွဲတစ်ခုမှာပေါင်ချိန်1102ပေါင်ရှိတဲ့ weight တုံးကိုပထမဆုံးမတင်နိုင်လူတစ်ယောက်ဖြစ်လာခဲ့ပြီးအဲဒီကစားလို့ The Strongest Man ဆိုတဲ့ဆန်ကြီးကိုတတ်သိမ်းသွားခဲ့ပါလေ။ဒီမင်းကြီးရဲ့ဘဲကြီးကတော့ကမ္ဘာဆန်ကြီးတခုတည်းနဲ့မလုံလောက်သေးပါဘူး။နောက်ထပ်ယူကျင်စာဆန်ကြီးတခုထပ်ချိုးပကြိုးစားနေပါသေးတယ်။ဒါတော့အားနဲ့ဆိုသူ့လက်သီးတလုံးစာမိလို့ကတော့တုံးလူပြန်မထနိုင်တော့ဘူးဗျာ။ gain သူ့လက်သီးဘယ်လောက်ပြင်းလဲဆိုတော့တော့ဗီဒီယိုထဲသာကြည့်လိုက်ပါတော့စက်တောင်ပြက်တဲ့အထိပါပဲ။မြေနေရာတဲ့တောက်ကတော့ဆန်ချိုင်းလို့ခေါ်ပါလေ။မွေတိုင်းလောကမှာကောင်းဆုံးစားမတူးလို့အများကဝိုင်းပြီးတော့တတ်မှတ်ပေးကြသည်တော်တော်လေးကိုဆရာကြားတဲ့သူပါ။ heavyweight တန်းနဲ့တခြား weight တန်းပြိုင်ပွဲတွေတိုင်းမှာ champion ဆိုးကိုစုကူးထားပြီးတော့သူ့လက်လူကောင်ထွားတဲ့ပြိုင်ပွဲတွေကိုတော့အမှောက်သိပ်လိရှိသူဖြစ်ပါလေ။ရန်သူရဲ့ဂျက်ကောင်အများနဲ့ချောင်းနေတယ်ပြီးစက်ကန်ပိုင်းလေးခွင်းရနေရသလိုကြွေးတော်တာပါပဲ။တချို့သူတချို့လိုက်နေနေအောင်ထိတဲ့သူအထိုးကျိတ်တွေကြားမှာတစ်ဖက်ပြိုင်ပဲတခင်ဗျာကောင်းတော့မထောင်နိုင်ကြပါဘူးသူကစားခဲ့တဲ့ပွဲရေတွက်က350ကျော်ပါပြီဒီတဲကမှပွဲပေါင်း313ပွဲတွေအနိုင်ရထားဆိုစကေးကတော်ယုံသွားပြီးတော့အာချောင်လို့ရတယ်မဟုတ်ဘူးလို့သတိပေးနေတော့ပါပဲကိုကျေမှာရွှေကိတကိထူထောင်နိုင်ခဲ့တဲ့မွေထိုင်းပြည်ကြီးတောက်ကစားမဝါနေနိုင်သွားခဲ့ပါပြီအသက်ကလည်း53နှစ်ရှိနေပြီကိုဗျာယာကော့မစ်ချယ်လီလို့ခေါ်တဲ့ဒီဘဲကတော့တစ်ဖက်ကန်းခတ်နေတဲ့တရပ်ပစ်စကေးကြောင့်နာမည်ကြီးပါတယ်ဘလို့တရမျိုးစားကိုမဆိုကျွမ်းကျင်နေတုံးတက်ပြီးတော့စက်တစ်ကောင်လုံးလှင်မြန်မှုနဲ့တိုင်းကတကောင်တီးကြမှုပေါင်းဆက်ထားသလိုစွမ်းမျိုးပိုင်ဆိုင်ထားသူပါပြမကူမျက်တောင်တစ်ခါတွေးမှတလက်မမမလွဲ့အောင်ပြစ်ခတ်နိုင်ပြီးတော့သူပြစ်တဲ့ပုံကလည်းတမင်အချိန်ပြီးတော့ပြစ်တာမျိုးမဟုတ်ပါဘူးပုံမှန်ထမင်းစားရည်တော့အလို့တခုလုံးနေသလိုမျိုးပဲတာတာယာလုံးပြသွားတာပါဒါပြင်ကမ္ဘာမြန်ဆုံးတနတ်သမားကြီးတွေကဂျက်ကော့ကထိတ်ဆုံးကနေပါဝင်နေပါတယ်သူပြင်နောက်တိုင်းနိုင်ငံဒီမှာပေါ့ဗျာသူအနေနဲ့25မီတာကွာဝေးတွင်းကပြစ်မှတ်ကိုတော့စက္ကန့်ပိုင်းတွင်တစ်ချက်လေးမှမလွဲ့အောင်ပြစ်ခတ်ပြနိုင်ပါတယ်လက်ကိုဆက်တက်ထားသလိုမျိုးဆန်တီးကြလို့နဲ့ရေချင်းကြောင့်ဂျက်ကော့ကို Instructor 0လို့လည်းနာမည်ပြောင်းပေးထားကြပါတယ်ဂျက်ဖာမာရီရဲ့ရေချင်းကတော့ကျွန်တော်တို့ပိုင်ဆိုင်ချင်တာစိတ်ကူးတဲ့အိမ်မက်လေးတစ်ခုဖြစ်လောက်ပါလေ။ဒါကို360ဒီဂရီလိုဒရိုပေါက်စားနိုင်ပြီးတော့ဘာလာလာဒေါင်းနဲ့ဘေးကြီးပဲဖြစ်ပါလေ။သူတို့ကဒါတိုသားရှေးသားဆိုတာရေးမပါပါဘူး။တခါလေကျရင်လက်တောင်ထုံမသုံးမဲ့အကွက်တွေရှယ်ပြတတ်တဲ့ဘေးရဲ့စကေးကတော့တရေယူချင်းစရာပါပဲ။ကံမဲကံမြမလား။အောက်ကနေပဲပင့်ပေါ့မလား။တပတ်လောက်လှည့်ပြီးတော့ပဲပြစ်ပြမလား။စမ်းချင်တာစမ်းမောင်ပါချမ်းဆိုသူကြီးပေါ့။ဒီလိုမျက်လုံးပြူးချင်းစရာအကွက်တွေတဲကမှနာမည်ကြီးဆုံးတစ်ခုကတော့သူ့စပင်းကိုသုံးပြီးဒါပေါက်ပြတဲ့အကွက်ပဲဖြစ်ပါလေ။ဒီကွက်တွေဆိုတယောက်ကားတွေတိမသာမြင်ဘူးလောက်မဲ့ကျွန်တော်ကတော့ဂျက်ဖာကိုမြင်ပြီးတော့မှပဲပြင်မာတကယ်ရှီမန်လက်ခံသွားနိုင်ပါတော့လေ။ရှိခေခေါ်မှာစစ်တီတော်တွေကိုပြင်မာတကယ်မြင်မှုကြည်မာတာခင်ဗျာဒီလူကတော့ကန်စတိုရီလို့ခေါ်ပါလေအခုခေတ်မှာတနတ်မြားဒါစားတဲ့လက်နက်ပစ္စည်းတွေကိုကျွမ်းကျင်ကျင်သုံးနိုင်ကြတဲ့သူတွေပေါ်ပေမဲ့ပစိန်တို့ရဲတွေတို့ကတော့သူတို့နဲ့ဆိုင်တော်ကြီးရှားပါသေးတယ်ကန်တိုက်ခိုက်ကိုကြည့်ရတာရှိခေစစ်တီတော်တယောက်စေးလေးကျင်နေပုံတွေ့နေရသလိုပါပဲအချိုးစားကြကြပြေးပြေးနဲ့တကယ်ကိုကြည့်လို့ကောင်းပါလေခင်ဗျာဒူးပင်သူ့ရဲ့အမြင့်တနည်းအားနဲ့ခုံအုပ်တပ်ပုတ်လို့ရှိစကေးကတော့အမိုက်ဆုံးပါဗျာခွန်အပလာကလည်းခန္ဓာကိုယ်နဲ့လိုက်အောင်ကောင်းလာသူမလို့ဒီလူသားရှိခေမှာမွေးခဲ့ရင်တမိုင်းတွေမဲ့စစ်တီတယောက်ဖြစ်နေလောက်ပါပြီဒါနေမလားဆိုတော့မဟုတ်ဘူးဗျကံလနမပါပဲလက်ဖလာတပ်ပုတ်တွေနေရာမှာလဲဆရာတစုဖြစ်နေသေးပါလက်ဖဆာ SK လို့နာမည်ရှိမယ်သူကတန်လဝါစွမ်းကြောင့်ဂျော်ဂျီယန်ဟော့လူဝင်ကြီးလို့လူတီများဒီဘက်ကလည်းတွားပြီးတော့အောင်နောက်လို့ကောင်းနေရတော့မဟုတ်ပါဘူးသူကလည်းကမ္ဘာလက်အားအတန်ဆုံးလူတယောက်ဖြစ်နေတတ်မှတ်ခံထားသူပါသူလက်တစ်ဖက်ကလည်းတာမန်လူတယောက်ရဲ့နှစ်ဆရှိပါလေဒါပေမဲ့ဒီချက်တစ်ခုတည်းကြောင့်ဆိုင်းနေတင်ခဲ့တာတော့မဟုတ်ပါဘူး SK တယောက်လက်အားဘလောက်တန်တယ်ဆိုရင်သူနဲ့ပြိုင်လှဲခဲ့မှပြိုင်ဘက်တွေတိုင်းလက်ဆော့သွားတာကြီးပါပဲသူပြိုင်ဘက်ကိုကြည့်မယ်ဆိုရင်လည်းသူနဲ့လူကောင်မတိမ်မင်းတွေကြီးပဲဗျဒါတော့မှအသာလေးမှောက်သိမ့်နိုင်တဲ့စကေးရပဲသူ့ကိုအဲ့ဒီဂုံပုတ်ရစေခဲ့တာပါကမ္ဘာလက်မောင်းလှဲပြိုင်ပွဲမှာလည်းချန်ပီယံဘိုးဆွဲခဲ့ပြီးွားလေဒီလိုလက်အားကိုမကြသွားစီဖို့အတွက်11တယောက်လေးချင်းရတဲ့ယာရီကလည်းမလွယ်လှပါဘူးတနေ့တရေကိုတာမန်လူ4ယောက်စာလောက်ရှိတဲ့အလေးတုံးတွေကိုမအပ်သလိုတခြားလက်အားတန်စေတဲ့လေးချင်းမှုတွေကလည်းပြင်းပြင်းထန်ထန်လုပ်ရပါလေဒီစ조사မှုရလက်တီကပဲသူ့ကိုဒီနာစီရောက်စေခဲ့တာကြောင့်စ조사တာတန်တယ်လို့ပဲပြောရမှာပါနောက်တဲ့ဆရာကြီးကတော့ Jane James လို့ခေါ်ပါတယ်ခင်ဗျကလာကားရီတဲ့ကမြားပစ်စကေးလောက်တော့ဒီပြတနာတာပေါ့ဗျာလေးဘောပြစ်လိုက်တဲ့ဘောလုံးတစ်လုံးတော့မျက်စိမဲ့ပြီးလှမ်းပြစ်ပြနိုင်တဲ့စကေးနဲ့တင်ဗီဒီယိုထဲပါဖို့လုံလောက်နေပါပြီဆရာကြီးရဲ့တယောက်ပြမှုတွေရှုစားလိုက်ပါအောင်ခင်ဗျာအမျိုးဆုံးကြိုးခုံပြီးတော့ဘပောင်းဆုံးစတိုင်ပောင်းဆုံးနဲ့ပြက်ပြနိုင်ဒီလိုတော့မလေးစားပဲမနေနိုင်ပါဘူးမြားနှောင်းနဲ့ပြက်ရတာအားများတော့ James ကကုတကာမှလည်းမြားနှောင်းနဲ့အကွက်တွေထုတ်ပြလာပြန်ပါပြီသူစကေးတွေကကိုယ်တိုင်သာမမြင်ရလို့ရှင်လိုက်ပြီးတော့အာချောင်ရည်လို့ကိုထင်မှားရတဲ့အထိ God level တစ်ခုမှရောက်ရှိနေပါလိမ့်သူပြတဲ့ပြကွက်တချို့ဟာတာမန်လူလိုက်လို့အနေနဲ့များလုံးလှပါလိမ့်ကိုယ်သက်ကိုလောင်းကြီးထပ်နိုင်တဲ့အထိကိုကိုယုံကြည်မှုရှိတယ်ဆိုတာတုံယုံရဲ့ချင်းလောင်းနဲ့တော့မဖြစ်နိုင်ပါဘူးခုနက James နဲ့ပြိုင်ပွဲကောင်းတွေဖြစ်လာနိုင်တဲ့သူကတော့ဒီ Ninja ကြီးပါ
အရှိန်နဲ့ပြစ်ခဲ့တဲ့မြားတစ်စင်းကိုတော့ထချမ်းကိုအောင်လုံနိုင်တဲ့သူဆိုမှတော့ဘလို့ပြစ်ပြစ်ပြမလွဲတဲ့မြားပြစ်ရှားကြီး James နဲ့တွေ့ခဲ့မိရင်တပွဲတလန်းတော့နှွဲဆန်းလိုက်တင်ပါလိမ့်သူရမယ်ကတော့မွိုင်းဂျင်လူလို့ခေါ်ပါလိမ့်ထွေလူလူရှင်းပြနေစာမလိုအောင်သူ့ရဲ့ဗီဒီယိုကြည့်တာနဲ့တင် scale ဘလောက်ဂျွန်မန်တင်လက်ခံနိုင်လောက်ပါလိမ့်ဒီဘက်ကပါချီပါချတော့မဟုတ်ပြကမ္ဘာစံကြီးအောင်တက်သိမ်းထားနိုင်တဲ့သူပါ Ninja Raiden လေးမြန်တွက်လက်မှုကတော့စေယုတ်တကောင်ထိုင်ငိုရလောက်ပါပဲကိုရီကန်နေကဘောဝင်ချောင်းကတော့ဂျင်လူလက်ထက်ရောက်သွားတဲ့အခါလူသက်လက်နက်ဖြစ်သွားနိုင်ပါလိမ့်လနဘုံမျိုးစုံပစ္စည်းမျိုးစုံကိုတိုက်ခိုက်ပြရဖြစ်အတုံးချနိုင်လို့သူရဲ့မြန်ဆန်တိကျလွန်လက်ရာကြောင့်အင်တာနက်မှာလူသိများလာခဲ့ပါတယ်ဒီလိုရဲ့ဆရာကြောင့်ကတမျိုးလေးဗျဒီတိုင်းကြည့်လိုက်ရင်ထူးဆန်းမဟုတ်ဘူးလို့ထင်ရပေမဲ့ကိုယ်တိုင်လက်လို့ကြည့်တော့ငိုချင်းချထိုင်အောင်ရမယ့်တိကိုခက်ခဲတဲ့အကွက်တွေကိုအသားလေးလုံးပြနိုင်သူပါလေးဘက်လေးတန်းကပြတ်မှတ်တိုင်းကိုဆက်ကမိုင်းတွင်ဘိုးချက်တိအောင်ပြစ်နိုင်မှုဆိုမလွယ်ကူမဲ့ကျွန်တော်တို့ခံမမ်းမိကြမှာပါအထူးသဖြင့်လက်နက်ဖက်ထဲပါတဲ့ကျွန်တော်တို့လူတွေအတွက်ပေါ့သူကတော့ရုရှားစစ်တပ်စေးနီးပြတောက်ဖြစ်ပြီးမာတိုလို့ခေါ်ပါတယ်လက်နက်ဖက်တိုက်ခိုက်မှုတွေကိုအသားကြီးဝအောင်လေးချင်းခဲ့ရသမလို့သူရဲ့ဒီရေးချင်းကလည်းတန်တရားရှိစာမလို့ပါဘူးနောက်တစ်ခွက်လာမယ့်ဆရာကြီးကတော့ရုပ်ရှင်နေတာဇက်ကောင်လေးလိုပဲဗျ။အန်ရှင်ကားတွေမှာမြားလေးရှိတဲ့ဒီတနက်လူတဲ့အကွက်ကိုအပြင်မှာတကယ်လှုပ်ပြသွားဒီဘဲနာမည်ကတော့ Vitamos ဆိုခေါ်ပါလိမ့်။သူကလူမျိုးမျိုးကိုအသုံးပြုပြီးသူ့ရဲ့ scale တွေကိုလူတွေရှေ့ချပြပါလိမ့်။ခုချိန်ဒီဘသူကမှသူ့လက်ကနေမလွတ်နိုင်ကြသေးပါဘူး။အသက်လေးတစ်ခေါက်ရှူလိုက်တာကတော့ Vita ဖို့တနက်လူဖို့အချိန်လုံလောက်နေပါပြီ။တော်တော်လေးကြည့်လို့ကောင်းတဲ့အကွက်ဒီပဲဗျ။နန်ချက်ကူပြင်းထဲမှာ Bruce Lee ပြီးလို့ရှိရင်နောက်ထပ်ဆရာခွားမဲ့သူက Master Yuan ဖြစ်လောက်ပါလိမ့်။နာမည်ပြည့်စုံကတော့ San Yuan Yuan လို့ခေါ်ပါလိမ့်။ကိုရှေ့ကပြင်မှတ်ကိုမြင်နေရမှာတော့ဒီလောက်ကငေါလေးလုံနိုင်ပါလေကွာလို့ဆိုမဲ့သူတွေလည်းရှိလောက်ပါပါ။တော်ကျိုးတိရဲ့မာစတာယွမ်ကအကွက်တစ်ခွက်ထုတ်ပြလိုက်ပါတယ်။ဘာမှမမြင်ရတဲ့ချီနီမာတော့ပြစ်မှတ်ကိုမလွဲနဲ့တိုက်ခတ်နေတယ်။ယွမ်ရဲ့ရေချင်းကလည်းတာမန်လူတွေလိုက်မလုံနိုင်တဲ့အစိမ်းတစ်ခုမှရှိပါတယ်။သူအနေနဲ့တနက်ကထွက်လာကြီးစံကိုတော့ပြန်ကာနိုင်တဲ့ထိအနာသား level တစ်ခုမှရောက်နေတယ်သူပါ။တိုက်တဲ့ခါတွေဆိုကိုယ်ကြီးတိုက်နိုင်မှထိုးနိုင်မှကျိတ်နိုင်မှနိုင်မယ်လို့မဆိုလိုပါဘူး။တခါလေးမှအရှောင်းတိန်ကျွမ်းလုံးတာကလည်းမဟာခွင့်ဖြစ်နေပါတယ်။အခုတခါမှာတော့ပြိုင်ဘက်တွေထိုင်ကိုရလာအောင်အရှောင်းကျွမ်းတဲ့ကိုမောင်ကျန်းကြောင့်တင်ဆက်ဖို့လှည့်ကြလာပါပြီ။တစ်ဖက်ရန်သူရဲ့တိုက်ကွက်တိုင်းကိုကျွန်းတင်ခံမှန်းပြီးတော့ရှောင်းတိန်နိုင်မှုဆိုတာတခြားကိစ္စတွေပြပိုးပြီးတော့ခက်ခဲလာပါတယ်။ဒါကြောင့်လေမြားစုကအထိုးချိတ်ဘက်ကိုပို့ပြီးတော့ဦးစားပေးရွေးကြတာပါဒီဘက်တော့မတူးပြပြိုင်ဘက်အကွက်ရွှေမှားတာကိုဆောင်းရင်းနဲ့တစ်ချိန်တည်းမှာပဲလာသည်မလက်သီးတိုင်းကိုလုတ်အောင်ဆောင်းတိုင်းထိအတွက်ချက်ကျွမ်းလာပါလေဟိုကထိုးသည်မလွဲလွဲတော့စိတ်ကမရှိစိတ်ဖြေရာကနေမားတွေဖြစ်အဲတော့မှဘာသာကျော်ကအသာလေးမှောက်သိတော့တာပါပဲတတော်ပြင်သာသားပါတဲ့အကွက်တွေပဲဗျနောက်ဆုံးမဲ့အိတ်နဲ့လွဲဆိုသူဆရာဆရာကြီးတို့တော့ပွဲပြီးကန်ဒီမှာပွဲထုတ်လိုက်ပါလေဆောင်းလေးဖုံးတော်ကြောက်ဖြစ်တဲ့ရှမ်းဟွာကွန်ဖူတိုင်းမှာပါတကူတစုပါအတိုက်ခါတွေမကကိုခံပညာလဲလန့်လောက်ဆရာပါပဲဝင်းတို့တချောင်းနဲ့အဘရိုက်ခွဲတာတော့မကွဲနိုင်တဲ့ခေါင်းမျိုးတော့ဘာသာနဲ့လှုပ်ထားလို့ခေါ်မလဲဗျဒါတော့ကအကေးပဲရှိပါသေးတယ်လဲမျိုးတုံးနဲ့ရိုက်ပြီးတော့တပ်ဖို့စဉ်းစားရတဲ့ရှမ်းဦးရဲ့ရန်သူတွေအတွက်ကတော့နောက်လာမယ့်သတင်းကသတင်းစိုးတစ်ခုဖြစ်လာပါတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာလဲမင်းမိုင်းကအနုညံ့ဆုံးလို့တော့ပြောလို့ရပါတယ်အထီးရှားတိတ်လွဲတဲ့လဲမင်းလိုနေရာမျိုးကိုတုံးနဲ့တားလွှဲရတဲ့ကဘာဖြစ်သွားမယ်ထင်လဲဗျရှမ်းဦးတို့ကတော့အေးစီးပါပဲဒုသာကျိုးသွားမယ်ဟိုကဇက်တော်မှအညောင်းပြေမှမဟုတ်လောက်ပါဘူးတကယ်လုံးကြစ်လက်တန်မာနေတော့ငှက်မွေးတမွေးလို့ပေါ်ပါလုံးနဲ့ရှမ်းဦးရဲ့ခန္ဓာကိုယ်မျိုးကတော့ကျွန်တော်တိုင်းလောကသားတွေရဲ့အိမ်မက်ထဲက body go ဖြစ်လာပါတယ်ဆုံးနေကြည့်ရှုပေးကြတဲ့ဘာမှဆမ်းပြပရိသတ်တယောက်ချင်းတိုင်ကိုကျေးဇူးတင်ပါရခင်ဗျ။နောက်နေ့မှတင်ဆက်မှုအသစ်တွေကိုယူဆောင်လာအောင်မှာမလို့ channel လေးကို subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ခင်ဗျ။